ဒီညတော့ချူပြမအိတ်တော့ဘူးတဲ့အချိန်မိုးစင်းပြီးတော့ရင်းချက်နေတယ်လို့မှွေလိုက်ပါအောင်သမီးလေးရမှွေလိုက်ပါအောင်ဟင်းမှွေလိုက်ပါအောင်ထဲမှွေလိုက်ပါအောင်မှွေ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 အဖောင်းဖောင်းလိုက်ပါအောင်သမီးလေးရဖောင်းလိုက်ပါမထွေနဲ့တော့စနွင်းတော့ကိုမထွေနဲ့တော့ဒီတိုင်းချက်မှာမလုံးနဲ့တော့ကွာမိုးချုပ်တွေတိုင်းချက်မှာသမီးလေးဒီတိုင်းပဲမစားလိုက်တော့မှာထဲသမီးချက်ထဲအဖောင်းမထားကောက်တဲ့ကလေးငယ်အဖောင်းလိုက်ဒီထားလေးဖောင်းဒီထားဖောင်းခဏစခဏစဟင်းချက်နေတယ်ကွယ်အော်အေးဟုတ်တယ်မမေကိုမီးခိုင်းတော့မလို့လားမီးခိုင်းကြက်ပြီလားမီးကြည့်လိုက်ပါဦးသမီးလေးကောင်းလားမကောင်းလားမီးကြည့်လိုက်ပါဦးအော်ဟင်းရမှွေပြီးတော့မီးကြည့်လိုက်ပါဦးမောင်ကြမ်းကြက်ကြရန်ကဇွန်းနဲ့မီးလေသမီးလေးရဖူးလိုက်ပြီဇွန်းနဲ့မီးလေသမီးလေးဇွန်းနဲ့မီးစွနေဘူးလေခဏနဲ့ကြတယ်ခဏတပူကြိုက်စားပိုက်တေချာပိုက်တမီးတေချာပိုက်မကြက်သေးဘူးပေါ့မကြက်သေးဘူးခဏချက်လိုက်အောင်ဘာလဲကြက်ပြီလားမမေပေးမီပါမမေပေးမီပါဇွန်းနဲ့ကမကြက်ကလည်းငယ်ဟုတ်တယ်အားကြီးတယ်ဟုတ်တယ်ကလေးလေးကသူဒီနေ့မအားဘူးအချိန်ကိုစင်းပြီးတော့ချက်ပြုတ်နေရမအိတ်နိုင်ဘူးသူမအိတ်နိုင်တော့ကျုံမရကျုံနာကြကလည်းငယ်အိုးတကြီးရလဲကွာပြေးဖေကောက်တဲ့ရတော့မလားကြော်တော့မှာပေါ့ဖုံထပ်ပြီးတော့ဖုံအဖုံရှာမှွေဟညကလည်းငယ်နည်းမှွေလာဇွန်းနဲ့မှွေလာဟုတ်တယ်မှွေပြီးဖုံလိုက်တော့မှွေဖုံလိုက်တော့อะไรกันไงไอ้ดอกมาล่ะอ๋อตริยาไว้โนบูไอ้ดอกมาอ๋อလောက်တော့ไอ้บุตริยาไว้ป้าสิมาป้าเต็งละโดตามีใต้ดอกมาล่ะถ้าใต้ดอกมาบายบาย good night let's say good night